အားလုံးပဲမင်္ဂလာပါမေဂျာအင်တာတိန်မန့်မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ပြောပြပေးမှာကတော့မြန်မာနိုင်ငံအတွက်အရေးပါတဲ့ဒုတိယအကြောင်းပဲဖြစ်ပါတယ်သူကဘယ်သူပါလဲရိတာကြီးအားလုံးလည်းသိပြီးသားဖြစ်မှာပါသူကတော့ဟုတ်ကဲ့ဦးကျော်မိုးထွန်းပဲဖြစ်ပါတယ်သူကကုလသမဂ္ဂအတွက် အမေရိကန်ကိုစလေတာအမကြီးအဖြစ်တတ်မှတ်ခံထားရတဲ့သူပါသူဟာဆိုရင်ဖြစ်1996ခုနှစ်ကနေ2005ခုနှစ်အတွင်းအင်ဒိုနီးရှားစင်ကာပူဆွစ်ဇာလန်အမေရိကန်ပြည်ထောင်စုမှာတတ်မှတ်ရေးအနေနဲ့တာဝန်ထမ်းဆောင်ခဲ့ပါတယ်2016ခုနှစ်ကနေ2018အထိ နိုင်ငံတကာအဖွဲ့အစည်းနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်ရေးအတွက်ဒါရိုက်တာဂျင်နရယ်အနေနဲ့တာဝန်ထမ်းဆောင်ခဲ့ပါသေးတယ်2018ကနေယခုအထိကုလသမဂ္ဂအတွက်အမြင့်ဆုံးကိုယ်စားလှယ်တာမန်ကြီးအနေနဲ့ရောဂျနီဖာမှာရှိတဲ့အခြားသောနိုင်ငံခြားအဖွဲ့အစည်းတွေအပြင်လက်နက်ဖြတ်သိမ်းရေးညီလာခံမှာလည်းပါဝင်ခဲ့ပါတယ်တစ်ဆက်တည်းမှာပဲဆွစ်ဇာလန်တန်အမန် ကမ္ဘာ့ကုန်သွယ်ရေးအဖွဲ့အစည်းဓာတုလက်နက်တားဆီးရေးအဖွဲ့အစည်းတို့မှအမြင့်ဆုံးကိုယ်စားလှယ်အဖြစ်တာဝန်ထမ်းဆောင်ခဲ့ပါသေးတယ်ဖေဗူလာရီတရက်နေ့စစ်တပ်အာဏာသိမ်းပြီတဲ့နောက်ဦးကျော်မိုးထွန်းဟာကုလသမဂ္ဂအထွေထွေညီလာခံအစည်းအဝေးပွဲသို့တက်ရောက်ခဲ့ပါတယ်သူဟာအာဏာသိမ်းစစ်တပ်၏ကိုယ်စားလှယ်အနေနဲ့ပြောကြားခဲ့ခြင်းမရှိဘဲဒေါ်အောင်ဆန်းစုကြည်ဦးဆောင်တဲ့
In that regard, we, the committee representing Chiraungsu Lutaw, CRPH, duly ask the United Nations Security Council, and international community that aspire to build peaceful and civilized global society to use any means necessary to take action against the Myanmar military and to provide safety and security for the people of Myanmar. Myanmar people who are meeting in the Dima, Ujung Mutoa, a Tube, Jesu Tenshibare, Nilaka Somale, Piduta Atikawa, a hero of Aunya Miduta Dikawa, a hero of Tika one year. A quetani Jama Tipare. Nila can see we were beaten now, ma. Nangajai Winchinka, Ujo Mutongo, Yatuga, Topekevane. Pejau Sudo, Dua, CRPH Lo, the Yamongi Aquasi, Brigada, the Yamwichang. Nangan disappow a nine, Yodoa Chinchao Chipare. Dilu Jang Yin Duijang, Kula Tamagaga, Ujo Mutongo, a Mianan Gosele, a nine. တကယ်ဝင်ကြီးညာခဲ့ပါတယ်မိတို့ပင်စုစည်းကောင်းမှုကျမတို့ပြည်သူတွေအတွက်ဥကြုံမှုထုံးရဲ့အလုပ်ရဟာအထူးပင်ကိုလိုနီရပါတယ်ဆက်အာနာသိပြီးငားလာအတွင်းဥကြုံမှုထုံးဟာမြန်မာအရင်နဲ့ပတ်သက်ပြီးနိုင်ငံတကာအသိုင်းအဝိုင်းမှာထုတ်ဖော်ပြောကြားခဲ့တာတွေရှိပါတယ်သူဟာ ဝါရန်တို့လိုနာမည်ကြီးသတင်းမီဒီယာတွေကနေတဆင့်တကဘာလုံးတိအောင်အမေးပြင်းများလုတ်ခဲ့ပါတယ်သူရဲ့လှုပ်ရှားမှုတိုင်းကိုလည်းနိုင်ငံခြားရေးဝန်ကြီးဌာနအဖွဲ့ကစောင့်ကြည့်နေကြောင်းမြမအတန်းနေရုံတန်ကြောင်းမှာပြောသွားခဲ့ပါတယ်ထို့အပြင်ဥကြုံမှုထုံးဟာနိုင်ငံတော်တစ္ဆာဖောက်ဖျက်ပုံကံမှုနဲ့ပြည်ထောင်စုလွတ်တော်ကိုစားပြုကော်မတီ CRPHနှင့်မြို့သားညီညွတ်ရေးအစိုးရ NUG စတဲ့မတရားအသိမ်းဖွဲ့များနှင့်အကြမ်းဖက်အုပ်စုများ၏လမ်းညွှန်ချက်များအရာတရားမဝင်လုပ်ဆောင်မှုများကြောင့်တဆိုင်ရာခရင်တရားရုံးများတွင်တရားစွဲဆိုထားပြီးဖြစ်ကြောင်း၎င်းအားဖန်ဝရမ်းများထုတ်ထားပြီးဖြစ်ကြောင်းကိုလည်းသတင်းကြေညာချက်ထုတ်ပြန်ခဲ့ပါသည်။ထို့ပါ၍
ဥကြုံမှုထုံးအားကုလသမဂ္ဂဆိုင်ရာမြန်မာအမြင့်တန်းကိုယ်စားလှယ်တာအမတ်ကြီးအဖြစ်အတိအမှတ်မပြုရင်းနဲ့တရားခွင်၌တရားစီရင်၌ရဲ့အတွက်လက်ခံထားသည့်နိုင်ငံကလည်း၎င်းအားပြန်လည်လွှဲပြောင်းပေးပါရန်ကုလသမဂ္ဂဌာနချုပ်နှင့်အမေရိကန်ပြည်ထောင်စုနိုင်ငံသားရေးဝန်ကြီးဌာနတို့တရားဝင်စွာဖြင့်ထပ်မံကြောင်းကြားကြောင်းကြေညာခဲ့ပါသည်။ဒါကြောင့် ကုလသမဂ္ဂအနေဖြင့်ဥကြုံမှုထုံးအပေါ်ဘယ်လိုသနာညာတာပေးမလဲ။ဥကြုံမှုထုံးရဲ့လုံခြုံရေးနဲ့တရားခွင်ရေးဆိုင်ရေးတို့ကိုဘယ်လိုဆောင်ရွက်ပေးမလဲဆိုတာစိတ်ဝင်စားစရာကောင်းနေပါပြီ။ယခုလိုစိတ်ဝင်စားဖွယ်မြန်မာတတိယကိုနားထောင်ခြင်းနဲ့ဆိုရင်ဖြင့်ကျမတို့ Channel လေးကိုလိုက်ရှယ်စခရိုက်လုပ်ပေးဖို့တောင်းဆိုပါရစေရှင်။ကျေးဇူးများကြီးတင်ပါတယ်ရှင်။အရေးတော်ပုံအောင်ရမည်။